ဒီတူဦးရဲ့မွေးနေ့ပွဲကျင်းပနေတဲ့အချိန်မှာစနေဖြစ်သူဦးရဲ့ရှိမနေရတဲ့နောက်ွယ်ကအကြောင်းရင်းမှန်း လွန်ခဲ့တဲ့နိုဝင်ဘာလ30ရက်နေ့တုန်းကတော့မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသားတစ်လက်ဖြစ်တဲ့ပြည်တူဦးရဲ့အသက်45နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်ရှင်မွေးနေ့ပွဲကိုကျင်းပခဲ့တဲ့အချိန်မှာပြည်တူဦးရဲ့ဇနီးဖြစ်သူဦးဝဲတယောက်မပါဝင်ခဲ့တာကြောင့်သူတို့နှစ်ဦးအိမ်တော်ရဲ့အဆင်မပြေမှုများရှိနေလို့လားဆိုပြီးတော့ပရိသတ်တွေကစိုးရိမ်နေခဲ့ကြပါတယ် အမြဲတမ်းအထိမ်းအနှံတွေမှာအမြဲတမ်းတူတူရှိတတ်ကြတဲ့သူတို့နှစ်ယောက်ကအခုလိုပြည်တူဦးမွေးနေ့ကျင်းပတဲ့အချိန်မှာရှိနေရတာကြောင့်ထူးခြားမှုတစ်ခုဖြစ်လို့နေပါတယ်ပြည်တူဦးရဲ့ညီမဖြစ်သူငွေတီဦးရဲ့လူမှုကွန်ရက်မှာတင်ထားတဲ့ဓာတ်ပုံတွေအရပြည်တူဦးကသူ့ရဲ့မွေးနေ့မှာကုသိုလ်ယူကရဟန်းခံသွားတယ်လို့သိရပါတယ်ရှင် ပြည်သူ့ရဲ့45နှစ်ပြည့်မွေးနေ့ပွဲကျင်းပတဲ့အချိန်မှာဆွေမျိုးတွေနဲ့ကလေးတွေနဲ့အတူတူမွေးနေ့ကိတ်ခွဲပြီးပျော်ရွှင်စွာလုပ်နေပေမဲ့ပြည်သူ့ရဲ့ဘေးမှာဇနီးဖြစ်သူဦးဝဲရှိမနေခဲ့တာကိုပရိသတ်တွေကသတိထားမိခဲ့ကြသလိုအမျိုးမျိုးပြောဆိုနေကြတာပဲဖြစ်ပါတယ်ပြည်သူ့ရဲ့မွေးနေ့ပွဲမှာဦးဝဲရှိမနေတာကပရိသတ်တွေထင်သလိုသူတို့နှစ်ယောက်အိမ်တော်ရဲ့အဆင်မပြေတာမျိုးလု
ဒီနေ့ကတော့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 
ဒီနေ့ချင်းထိသူတို့နှစ်ယောက်စလုံးကိုအားပေးနေကြသည်လားဆိုတာကိုကောမန့်မှာပြောခဲ့ကြပါအောင်ရှင်။